ုပ်ပြည်သူတွေကိုပြန်တက်နေတဲ့အာဏာသိမ်းစစ်ကောင်စီကိုဥရောပတမကကအရေးယူတန်ခတ်ပိတ်ဆို့မှုတွေလုပ်ထားပေမဲ့ထိရောက်မှုရောရှိရလားဆိုတာပြန်သုံးသပ်ဖို့အချိန်ရောက်နေပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ20ရက်ကဥရောပတမက EU ဟာမြန်မာစစ်တပ်ရဲ့ကြီးရေလေညှိနှိုင်းကုတ်ကဲရေမှုနဲ့ရေတက်ဦးစီးချုပ်အပြင်စစ်ပတ်အရာရှိတွေနဲ့လက်နက်ပွဲစားတွေအပါအဝင်လူပုတ်ကို၉ယောက်အဖွဲ့အစည်း၇ခုကိုအရေးယူတန်ခတ်ပိတ်ဆို့မှုတွေလုပ်ထားခဲ့တာဖြစ်ပါတယ်။အရေးယူတန်ခတ်ပိတ်ဆို့ခံရသူတွေထဲမှာစစ်တပ်အရာရှိတွေထဲကညှိနှိုင်းကုတ်ကဲရေမှုကြီးရေလေပိုးချုပ်ကြီးမောင်မောင်အေးရေတက်ဦးစီးချုပ်ပိုးချုပ်ကြီးမိုးအောင်ဒုတိယပြည်ထရေးဝင်ကြီးနဲ့ရဲချုပ်စင်မင်းထက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမိုးပိုးချုပ်ကိုကိုမောင်စွန့်ရင်ဝင်ကြီးဦးမျိုးမြင့်ဦးရန်ကုန်တိုင်းစီးပွားရေးဝင်ကြီးဒုပိုမူကြီးမျိုးမြင့်အောင်တို့ပါဝင်ခဲ့တာဖြစ်ပါတယ်။ကြာပြင်မြန်မာစစ်တပ်အတွက်လက်နက်တင်သွင်းပေးနေတဲ့မြန်မာ Chemical and Machinery Company Limited ဥက္ကဋ္ဌဦးအောင်လှိုင်ဦးရတနာပုံ Efficient Support Company Director ဦးစစ်တိုင်းအောင်နဲ့Sky Avada Company Limited တီထောင်သူဦးကျော်မင်းဦးတို့လက်နက်ပွဲစား၃ယောက်ကိုလည်း EU ကတန်ခတ်ပိတ်ဆို့မှုစီးရင်ထဲမှာထည့်သွင်းခဲ့တာဖြစ်ပါတယ်။ Dynasty Group, International Gateway Group နဲ့ Sky Avada Company တို့အပါအဝင်မြန်မာစစ်တပ်ကိုလေယာဉ်စီနဲ့စစ်လက်နက်ဝယ်ယူတင်သွင်းပေးနေတဲ့စီးပွားရေးလုပ်ငန်းတွေကိုလည်းတန်ခတ်ပိတ်ဆို့မှုတွေထပ်မံလှုပ်ဆောင်ခဲ့တာပါ။မြန်မာစစ်တပ်အတွက် EU နိုင်ငံတွေကစစ်လက်နက်တင်သွင်းတာခွင့်ပြုရေးဗဏ္ဍာငွေအကူအညီပေးရတဲ့မြန်မာစစ်တပ်ရဲတပ်ဖွဲ့အပါအဝင်လက်နက်ကင်တပ်ဖွဲ့တွေနဲ့စစ်ရေးပူးပေါင်းလေ့ကျင့်မှုရဆိုင်တာကိုလည်းဆက်လက်ထားရှိမယ်လို့ဆိုထားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်အတွင်းဥရောပတမက EU ကအာဏာသိမ်းစစ်ကောင်စီကိုအရေးယူတန်ခတ်ပိတ်ဆို့မှု2ကြိမ်ပြုလုပ်ခဲ့တာဖြစ်ပြီးစုစုပေါင်းဆိုရင်အရေးယူမှု6ကြိမ်ရှိပြီဖြစ်ပြီးလူပုတ်ကို63ယောက်နဲ့အဖွဲ့အစည်းပေါင်း18ခုကိုအရေးယူတန်ခတ်ပိတ်ဆို့မှုတွေလုပ်ထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့အာဏာသိမ်းစစ်ကောင်စီအပေါ် EU ရဲ့တန်ခတ်ပိတ်ဆို့မှုတွေဟာလက်တွေ့မှာရောထိရောက်မှုရှိရလားဆိုတာစဉ်းစားစရာဖြစ်နေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းစစ်ကောင်စီစစ်လက်နက်ပစ္စည်းဝယ်ယူမှုနဲ့ပတ်သက်ပြီးကုလရဲ့အစီရင်ခံစာတစ်စောင်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။အဲ့ဒီအစီရင်ခံစာထဲမှာစစ်ကောင်စီဟာ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းနိုင်ငံတကာကနေလက်နက်တွေနဲ့လက်နက်ထုတ်လုပ်တဲ့နေရာမှာသုံးတဲ့ကုန်ကျန်းပစ္စည်းတွေကို American Dollar 1 Billion ကျော်ဖို့တင်သွင်းခဲ့တယ်လို့ဆိုထားပါတယ်။ကုလသမဂ္ဂနဲ့ဆက်ဆက်အဖွဲ့အစည်းတစ်ခုကဆယ်လားအကြာစုံစမ်းစစ်ဆေးမှုတွေလုပ်ပြီးရဲ့နောက်အဲ့ဒီအစီရင်ခံစာထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒီစုံစမ်းစစ်ဆေးမှုကိုမြန်မာနိုင်ငံလူ့အခွင့်အရေးအခြေအနေဆိုင်ရာအထူးစီရင်ခံစာတင်သွင်းသူ Mr. Tuan Andrew ကဦးဆောင်ခဲ့တာဖြစ်ပြီးသူ့ရဲ့စစ်ဆေးတွေးရှိချက်ထဲမှာမြန်မာစစ်တပ်ကိုလက်နက်တွေအဓိကရောင်းချပေးနေတဲ့နိုင်ငံတွေအဖြစ်ရုရှားတရုတ်စင်ကာပူအိန္ဒိယနဲ့ထိုင်းနိုင်ငံတို့ကိုဖော်ပြခဲ့တာတွေ့ရပါတယ်။ဒီအစီရင်ခံစာထွက်လာပြီးနောက်ပိုင်းမှာစင်ကာပူနိုင်ငံသားရေးဝန်ကြီးဌာနကတော့မြန်မာနိုင်ငံတဲကိုလက်နက်စီးဆင်းမှုတွေကာကွယ်ဖို့လှုပ်ဆောင်နေတယ်ဆိုပြီးချက်ချင်းတုံ့ပြန်ခဲ့ပါတယ်။စင်ကာပူအနေနဲ့ကုလအထူးကိုယ်စားလှယ်ရဲ့အားထုတ်မှုကိုအတိအမှတ်ပြုပြီးအပြစ်မဲ့ပြည်သူတွေကိုနှိမ်နင်းဖို့အတွက်လက်နက်အင်အားအသုံးပြုနေတဲ့မြန်မာစစ်တပ်ကိုစန့်ကျင်တဲ့ရည်တည်ချက်ကိုဆွဲကင်ထားပြီးဖြစ်တယ်လို့လည်းဆိုခဲ့ပါတယ်။စင်ကာပူနိုင်ငံအနေနဲ့မြန်မာနိုင်ငံကပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးအပ်ရေးကိုကတိကဝတ်ပြုထားပြီးမြန်မာနိုင်ငံအတွင်းငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးကိုလှုပ်ဆောင်နိုင်ဖို့အာဆီယံအဖွဲ့ဝင်နိုင်ငံတွေအမေရိကန်ပြောင်ဆိုတဲ့အတူဆောင်ရွက်နေရလို့လည်းစင်ကာပူနိုင်ငံသားရဲ့ဝန်ကြီးဌာနကဆိုထားပါတယ်။ Mr. Tuan Andrew ကတော့စင်ကာပူကလက်နက်ရောင်းချသူတွေဟာမြန်မာစစ်ကောင်စီရဲ့ပကစခေါ်ကာကွယ်ရေးပစ္စည်းစက်ရုံတွေကိုဆက်လက်လည်ပတ်နိုင်ရေးအတွက်အဓိကစားရလို့ပြောထားပါတယ်။ဒေါ်လာ254တန်းတန်စစ်လက်နက်ပစ္စည်းတွေကိုစင်ကာပူကလုပ်ငန်းပေါင်းဒါဇင်များစွာကမြန်မာစစ်တပ်ကို2021ခုနှစ်ဖေဖော်ဝါရီလကနေ2022ခုနှစ်ဒီဇင်ဘာလအတွင်းတင်ပို့ခဲ့တယ်လို့ဆိုပါတယ်။မကြာခင်ကထိုင်းနိုင်ငံဟာလက်နက်ရောင်းချသူတွေပုံမအသုံးပြုလာတဲ့တရားစီရင်ပိုင်ခွင့်နယ်ပယ်နဲ့စင်ကာပူအစားသုံးတဲ့လမ်းကြောင်းတစ်ခုဖြစ်လာမဲ့အကြောင်းဖော်ပြနေပေမဲ့လက်နက်ရောင်းချသူတွေဟာစင်ကာပူဘဏ်တွေကိုကြည်ကြည်ပြန့်ပြန့်အသုံးပြုနေရလို့လည်း Mr. Tuan Andrew ကသူ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အနာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီရဲ့စစ်ရေးအသုံးစရိတ်မြင့်တက်ခဲ့တာကိုကြည့်မယ်ဆိုရင် Mr. Andrew ရဲ့တွေးရှိချက်တွေကယာနှုံးပြေနီးပါးမှန်ကန်နေတယ်ဆိုတာကိုထောက်ခံနေသလိုပါပဲ
ပြီးခဲ့တဲ့ဧပြီလအတွင်းမှာပဲစစ်ကောင်စီဟာသူတို့ရဲ့စစ်ရေးအသုံးစရိတ်ကိုအမေရိကန်ဒေါ်လာ 2.8 ဘီလီယံအထိတိုးမြှင့်ထားခဲ့တာဖြစ်ပါတယ်။လာမယ့်2024ခုနှစ်မတ်လ31ရက်နေ့အထိစစ်ရေးအသုံးစရိတ်ကိုကျပ် 5.6 ထရီလီယံဒေါ်လာ 2.8 ဘီလီယံအထိတိုးမြှင့်ထားခဲ့တာပါ။အရင်ကစစ်ကောင်စီရဲ့စစ်ရေးအသုံးစရိတ်ဟာကျပ် 3.8 ထရီလီယံရှိခဲ့တာဖြစ်ပါတယ်။မစ္စတာအန်ဒရူးကတော့သူ့ရဲ့အစီရင်ခံစာကိုဒေါ်လာဘီလီယံချီတဲ့သေမင်းတမန်ကုန်သွယ်ရေးမြန်မာမှာလူ့အခွင့်အရေးချိုးဖောက်မှုတွေဖြစ်စေရဲ့နိုင်ငံတကာလက်နက်ကွန်ရက်လို့နာမည်ပေးထားပါတယ်။မေလ18ရက်နေ့ကထုတ်ပြန်တဲ့အဲ့ဒီအစီရင်ခံစာထဲမှာစစ်ကောင်စီတက်နဲ့ပတ်သက်တဲ့အကြောင်းအဝယ်တွေတံမိုးလွှဲပြောင်းမှုတွေပါပါဝင်ပတ်သက်တဲ့အဓိကကွန်ရက်တွေနဲ့ကုမ္ပဏီတွေအဲ့ဒီကိုရက်တွေကိုလုပ်ငန်းဆောင်ရွက်နေတဲ့တရားစီရင်ခွင့်နယ်ပယ်တွေအဓိကအနေနဲ့ရုရှားတရုတ်စင်ကာပူအိန္ဒိယနဲ့ထိုင်းနိုင်ငံတို့ကိုဖော်ထုတ်ထားပါတယ်။ရုရှားနဲ့တရုတ်ဟာ2022ကနေ2023ခုနှစ်အတွင်းမြန်မာစစ်တပ်ကိုအစစ်မြင့်လက်နက်စနစ်တွေအဓိကပံ့ပိုးပေးနေတဲ့နိုင်ငံတွေဖြစ်နေပြီး2021ခုနှစ်နောက်ပိုင်းမှာဒေါ်လာ406တန်းပိုးနဲ့ဒေါ်လာ269တန်းပိုးအတီးတီးရှိနေတာဖြစ်ပါတယ်။ရုရှားကပေးပို့ရဲ့လက်နက်တွေထဲမှာဂျက်တိုက်လေယာဉ်တွေအစစ်မြင့်ဒုံးကျည်စနစ်နဲ့တိုက်ခိုက်ရေးဒရုန်းတွေပါဝင်ပြီးတရုတ်ကလည်းအစစ်မြင့်အမောင်းတင်ဂျက်လေယာဉ်တွေအပေါ်စားတိုက်ခိုက်ရေးလေယာဉ်တွေကုန်ချမ်းနဲ့တခြားအရာတွေကိုတင်ပို့ခဲ့တာဖြစ်ပါတယ်။အဲ့ဒီလက်နက်ရောင်းချမှုလုပ်ငန်းအများအပြားကိုနိုင်ငံပိုင်အဖွဲ့အစည်းတွေလုပ်ခဲ့ရလေဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာအိန္ဒိယဟာမြန်မာနိုင်ငံကိုကံယူရန်ထောက်လန်းရေးစနစ်တွေအဝေးထိန်းလက်နက်စနစ်တွေနဲ့ခဲယံဒုံးကျည်တွေထုတ်လုပ်တဲ့အစိတ်အပိုင်းတွေအပါအဝင်ဒေါ်လာ50တန်းတန်ဖိုးရှိတဲ့စစ်လက်နက်ပစ္စည်းတွေကိုတင်ပို့ခဲ့တာဖြစ်ပြီးထိုင်းနိုင်ငံကလည်းအလားတူကာလအတွင်းမှာပဲဒေါ်လာ28တန်းတန်တဲ့စစ်လက်နက်ပစ္စည်းတွေကိုတင်ပို့ခဲ့တာပါ။အဲဒါကြောင့်စစ်ကောင်စီအပေါ် EU ရဲ့အရေးယူဒဏ်ခတ်ပိတ်ဆို့မှုတွေဟာတကယ်လက်တွေ့မှာရောထိရောက်မှုရှိရလားဆိုတာစဉ်းစားစရာဖြစ်နေတာတော့အမှန်ပါပဲ။မြန်မာစစ်တပ်ကိုလက်နက်ရောင်းချတာဒါမှမဟုတ်လွှဲပြောင်းပေးအပ်တာတွေကိုလုံးဝပိတ်ပင်ဖို့အတွက်မစ္စတာအန်ဒရူးကတောင်းဆိုထားပြီးကုလသမဂ္ဂအဖွဲ့ဝင်အနေနဲ့လက်ရှိပိတ်ဆို့မှုတွေကိုအကောင့်ထဲပေါ်ဖို့တိုက်တွန်းထားပါတယ်။ဒါပေမဲ့ကုလ EU အနေနဲ့နိုင်ငံငယ်တွေကိုထိန်းချုပ်ကောင်းထိန်းချုပ်လို့ရနိုင်ပေမဲ့တရုတ်ရုရှားနဲ့အိန္ဒိယတို့လိုနိုင်ငံကြီးတွေကိုထိန်းချုပ်နိုင်ဖို့ဆိုတာကတော့မလွယ်ပါဘူး။နိုင်ငံတကာအရေးကျွမ်းကျင်သူတွေရဲ့သုံးသပ်ချက်တွေအရလည်းစစ်ကောင်စီရဲ့လနဲ့ထုတ်လုပ်တဲ့စွမ်းရည်မြင့်မားစေဖို့အ ਨੇ ဆုံးနိုင်ငံပေါင်း73နိုင်ငံကကုမ္ပဏီတွေကကူညီနေရလို့ဆိုထားပါတယ်။အဲဒါကြောင့်စစ်ကောင်စီရဲ့လူသက်လက်နက်ဝယ်ယူတပ်ဆင်မှုတွေကိုတားဆီးနိုင်ဖို့ဆိုရင်နိုင်ငံတကာအနေနဲ့တန်ခတ်ပိတ်ဆို့မှုတွေလောက်နဲ့မလုံလောက်တော့ဘူးလို့ထင်မိပါတယ်။စစ်ကောင်စီရဲ့ဝင်ငွေလမ်းကြောင်းတွေကိုပိတ်ဆို့ဖျက်တောက်နိုင်မှသာထိရောက်မှုရှိမဲ့သဘောဖြစ်နေပါတယ်။